PSL PNLE yebo yemi di lungi di alo di digini a chima jenaro tolanyi nangai yi chimye ni de a chimye de dawo jenaro amiya di akwen lao jenaro amiya pansa wira ma jenaro ku ku ti sao cha phu lu le nangai yi ko jenaro di thae pu bi no cha lao di thae pu na le lao di thae pu bi a chet la cha cha saung ywe lao yan u saung lao jenaro lou saung phu lu ba de a di lu a la tu be jenaro da ga di aku jenaro phwe ne nangai taip ban chaung ga PSL PNLE အဖွဲ့ဝင်တွေအတွက်ဆိုတော့ဒါကကျွန်တော်ရဲဘော်တွေပဲရဲမီတွေပဲတက်လို့ရတဲ့အကြောင်းဖြစ်တယ်။ဒါပေမဲ့အဲ့လိုကျွန်တော်လူထုတွေလည်းเนาะကျွန်တော်အဖွဲ့စည်းထဲမှာမဝင်တာဝန်မထမ်းဆောင်တဲ့ကျွန်တော်ကြံတဲ့တောင်းလူငယ်တွေလည်းကျွန်တော်စိတ်နဲ့မကြစေချင်ဘူး။လူငယ်တွေအတွက်သင်တန်းတွေလည်းကျွန်တော်တို့ကျောင်းတယ်လည်းမြို့ကျောင်းတွေလည်းဖွင့်နိုင်အောင်ကျွန်တော်တို့ကြိုးပမ်းဆောင်ရွက်တတ်မယ်။ကျွန်တော်တို့တောင်းပလောင်လူမျိုးတွေလည်းကျွန်တော်ထင်တယ်ကျွန်တော်ရဲ့ခဏပြောတဲ့เนาะဒီဖြစ်တည်နေတဲ့နိုင်ငံရေးရည်ချင်းအတိုင်းကိုယ့်ရဲ့နိုင်ငံရေးအဆင့်တန်းကိုရနိုင်ဖို့အတွက်အားလုံးဝကြိုးစားဖို့လိုတယ်အားလုံးအဆင်သင့်ဖြစ်အောင်လုပ်ဖို့လိုတယ်။နောက်ကျွန်တော်တို့နိုင်ငံရေးအသည့်တရားတွေညွှန်ကြားဖို့လိုတယ်ကျွန်တော်ရဲ့စီးပွားရေးအသည့်တရားတွေညွှန်ကြားဖို့လိုတယ်ကျွန်တော်ရဲ့ IT နည်းပညာတွေကျွန်တော်တို့ဟိုညွှန်ကြားအဆင်သင့်ဖြစ်အောင်လုပ်နိုင်ဖို့လိုတယ်နော်ဒီမှာပြည်တော်စုစစ်စစ်ကိုတည်ဆောက်တဲ့အချိန်မှာလည်းကျွန်တော်ပြည်နဲ့တည်ဆောက်နိုင်အောင်ကျွန်တော်တို့ ready ဖြစ်အောင်လုပ်ဖို့လိုတယ်အဲ့လိုမှမဟုတ်ဘူးဒီထက်ပိုပြီးတော့မှမြင့်တဲ့အနေအထားတွေဖြစ်မယ်ဆိုရင်လည်းအဲ့လိုအခြေအနေနဲ့ကိုက်ညီတဲ့နိုင်ငံရေးတွေကျွန်တော်လှုပ်ဆောင်ဖို့လိုတယ်လို့ကျွန်တော်မှာကြားချင်ပါတယ်